ကျွန်တော်တို့ရွေတစ်ခုရောက်လာကြပြီငယ်လည်းမငယ်အရန်ကြီးရလို့လည်းမခေါ်နိုင်သေးတဲ့အလယ်လက်အပိုင်းခြားတစ်ခုမှာပေါ့ဒီရွေရောက်လာတော့ဘဝတက်တိတ်လေးပြောင်းလဲသွားတယ်ငယ်တုန်းကလိုစိတ်လိုလိုက်ရပြောင်းနိုင်တဲ့နေ့တွေကနဲလာပြီးတော့တောင်ဝင်ယူရတဲ့အရာတွေကြတော့တစ်ခုပြီးတစ်ခုပိုတိုးလာတယ်ကျွန်တော်တို့ရွေတစ်ခုရောက်လာကြပြီကိုချစ်ခင်ရတဲ့သူတွေကိုရင်းနှီးခဲ့တဲ့နေရာတွေကနေခွဲခွာပြီးတော့အသက်ပြန်နေတိဆောက်နေရတဲ့အရွယ်ငါခုပဲသွားနေရတယ်ဒီလမ်းအောင်မှန်းရတာဆိုပြီးတော့ကိုဘာသာကိုပြန်ပြီးမေးခွန်းထုတ်နေရတဲ့အရွယ်ပြိုလဲရင်လည်းတိတ်တိတ်လေးပြိုလဲနာကျင်လည်းကြိတ်မိခံစားတက်လာတဲ့အရွယ်ငယ်တော့လို့ပြောဖို့မလွယ်တော့ပေမဲ့ဒီပဲရှိတဲ့ပျော်ရွှင်မှုတွေကိုပိုလေးထားတက်လာတဲ့အရွယ်ကျွန်တော်တို့ရွေးတစ်ခုရောက်လာကြပြီခီးလန်းတော့လည်းရောက်လာခဲ့ပြီ